ကျောင်းတင်အကျောကတ်ချင်းတွေကိုပြေလျှော့စေနိုင်ပြီးနေ့စဉ်လှူရှားသွားလာမှုတွေကိုတက်တောင့်တက်တာရှိစေဖို့ခိုးရဲဆက်ဗလင်းလက်မဲ့စေရီကို ဆိုကြည့်အမျိုးမျိုးအားပြောင်းကင်းတက်တာစေဖို့ဟိုင်းနေချာချောင်းဆုပ်ပြောက်စေရီကိုတက်တောင့်ကြပါစို့ဒီအန်အာဂျီဒါဖြစ်စေမှုတွေတက်တောင့်ခြင်းဖြင့်မောပန်းနှမ်းတဲ့ခြင်းဝမ်းပြက်ခြင်းကုသားကိုယ်ပူခြင်းတို့အတွက်အသင့်ဖြော်ပြီးတက်တောင့်နိုင်ပါတယ်